လအတန်ကြောင်ပိတ်ထားခဲ့ရတဲ့မန္တလေးဈေးကြိုတော်ကိုပြန်လည်ဖွင့်လှစ်ပြီးကိုဗစ်ပြန့်နှံ့မှုထိန်းချုပ်ရေးလမ်းညွှန်ချက်တွေနဲ့အညီလေဘယ်လောက်ကန်ခွင့်ရရှိဖို့အတွက်တန်းနေသားကြီးအစိုးရစီကိုအဲ့ဒီဈေးရဲ့အကျိုးတော်ဆောင်အဖွဲ့ကစတင်ထားတယ်လို့သိရပါတယ်ဈေးကြိုကိုပိတ်ထားရတဲ့ကာလရှည်ကြာလာတာနဲ့အမျှဈေးကြိုမှာကုန်စည်ရောင်းချနေသူတွေကြံကြကုန်တန်းအလုပ်သမားတွေရဲ့လော
Jirin Tok Gong Lee Dre. Gongjan Zee Kwek Po Sao Mu Kha Kheri Chibbo La Ni Ra Jao. Jan Lai Poon Le Kwek Bebo Tien Dya Ra Chit De Lu Su Ba Re. Japan Pei Lai Yen Go Da Zee Jo Ro Go Mi Kho Bi Yo Le Pe Lo Kai Ni Re Lo Kai Kwen Lan Tong Ji Song Shou Ma Re. Di Lo Yeshe Yi Pei La Re Kha Ma Jan Lo Sa Bi Yo Di Lo Pong Zan Mio Sa Pei Dwa Me Su Yen Da Di Lo Kai Kwen Lan တိတ်နဲ့ချီပြီးဆုံးရှုံးနိုင်မှုတွေလားစောစောကကျွန်တော်ပြောခဲ့သလိုပုံကျန်းဆေးကွက်ဖော်ဆောင်နိုင်မှုတွေပေါ့နော်နောက်ကုံကျော်ထုတ်နိုင်ရေးအတွက်ပုံကျန်းဆေးကွက်ဖော်ဆောင်နိုင်မှုအခက်အခဲတွေပေါ့နော်ဒီလိုအခက်အခဲတွေဒီစက်ပြီးပိတ်အောင်မယ်ဆိုရင်ဒါတိုင်းတာတစ်ခုအထိရိုက်ခက်လာတယ်ဒါပေမဲ့ဒီဘက်နှစ်ပိုင်းမှာပေါ့နော်ဒါဒီဘက်ရက်ပိုင်းမှာမန္တလေးမြို့ပေါ်မှာပို့ကူးဆက်
ကျွန်တော်ဒီချိန်ထိကလာမှာတော့ဈေးကိုတိုင်းတာတစ်ခုနဲ့ပေါ့နော်ပြန်လဲလေပက်လောက်ကရင်တော့ဒါတင့်တော်မယ်ဆိုတဲ့စုံချက်ချက်နဲ့ကျွန်တော်တို့ဝင်ကြီးချုပ်ထံကိုတင်ပြခဲ့ခြင်းဖြစ်ပါတယ်လူလူအတွက်မရှိမဖြစ်လိုအပ်တဲ့ဈေးငယ်လေးတွေစီကိုတစင်ဖြန့်ချီနေတဲ့စားသောက်ကုန်တွေကိုလက်ကားရောင်းချပေးနေတဲ့ဈေးကြိုရဲ့အပြင်တန်းကစာကြီးတွေပွဲရုံတွေနဲ့ဂိုးရောင်တွေကိုတော့အချိန်
များအထိကြာဆင်းနေတယ်လို့သိရပါတယ်နေတော့ဖွင့်ရတဲ့ခါကျတော့50ရာခိုင်နှုန်းရုပ်လျော့သွားပြီအဲတိတ်တည်သွားပြီခါချိုးသွားပြီပေါ့နော်လုပ်ငန်းတွေကအမိကိုကားတဲ့လူတွေလည်းနေနာထိခိုက်လာတယ်ပေါ့နော်ဒါပေမဲ့နိုင်ငံတော်ကလည်းကျေးဇူးတင်ပါတယ်ထိုက်တင့်တဲ့ဆောင်ရှောက်မှုတွေပံ့ပိုးမှုတွေပြီးတဲ့အခါကျတော့နည်းနည်းလေးနေသာသေးတာပေါ့နော်အဲ့မှာကျွန်တော်တို့မန္တလေးမြို့ရဲ့အနေအထားအရစီမီလော်ဒေါင်းကြီးချလိုက်တယ်အဲ့ဒီအချိန်ကျတော့ကျွန်တော်တို့ကဆန်းနန္ဒာကြီးကိုဖွင့်လို့မရတော့အဲ့ဒီတော့အခက်အခဲတွေလည်းရှိတယ်မှန်တယ်တို့တော်လည်းပဲနိုင်ငံအရေးမို့ဖွင့်တဲ့ကမ္ဘာအရေးဖြစ်တဲ့အခါကျကျွန်တော်တို့တူအားလုံးတန်းကြီးခံပြီးတော့ဟိုဘယ်လိုပြောမလဲထိမ့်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 နဲ့လျှောက်လန်းနေတာပေါ့နော်အခက်အခဲကတော့တကယ်ဟိုဈေးသူသေးသားရောမိခိုသူရောရောင်းသူဝယ်သူရောတော့အခက်အခဲတွေ့တာပေါ့နော်ဟုတ်ဟုတ်ဈေးကျူရဲ့စားတော့ကုန်ရောင်းချရမှာဈေးဆိုင်တွေဟာပမာဏအများအပြားအသုံးပြုကြတဲ့အလူအတန်းလိုပွဲမျိုးတွေရှိတဲ့အခါမှာရောင်းအားကောင်းလေးရှိပေမဲ့ကိုဗစ်ကာလမှာအလူအတန်းပွဲတွေကိုလည်းရပ်နှားထားရတဲ့အတွက်ရောင်းအားပုံမှန်ထိခိုက်တယ်လို့လည်းဆိုကြပါဗျာအရင်တော့ကိုဗစ်မဖြစ်ခင်တော့အလူအတန်းတွေရှိတော့လေအလူအရေးလာရင်လေနော်အလူအရေးလာတဲ့အခါကျရောင်းရတာပေါ့မင်္ဂလာဆောင်ဆိုလဲမင်္ဂလာဆောင်တွေမရှိတော့ကြတော့အလူမင်္ဂလာတွေမရှိတော့အရောင်းွယ်အေးတာပါလေဈေးကွက်ကနော်အရောင်းွယ်ပါတာပေါ့အဲ့ဒီတော့ပါပဲသုံးပုံနှစ်ပုံလောက်ကြတော့ရောင်းအားဥမာတသိန်းခွင့်ဟိုပါ15သိန်းတိန်း20ရောင်းရတဲ့ဆိုင်ကြတော့9သိန်း6သိန်းတော့ဘူးတော့ပါရောင်းရတယ်ဟုတ်တယ်သုံးပုံနှစ်ပုံလောက်ကြာသွားတာပါရောင်းကြရနော်ဈေးကျူရဲ့ယုံကြီးတွေကိုတော့ပိတ်ထားတာဟာအချိန်ကြာမြင့်နေပြီဖြစ်ပါတယ်မန္တလေးမှာကိုဗစ်ရောဂါစတင်ကူးစက်ခံရချိန်2020ခုနှစ်မတ်လမှမေလအထိဈေးကျူကိုတစ်ချိန်ပိတ်ခဲ့ရပြီးဒုတိယအချိန်ရောဂါကူးစက်မှုတွေစတင်တဲ့စက်တင်ဘာလဆန်းပိုင်းမှာဒုတိယအချိန်အဖြစ်ပိတ်ထားရတာဟာဒီကနေ့အချိန်အထိဖြစ်ပါတယ်ဈေးကျူတော့အဆင့်မြင့်ဈေးကျူပလာဇာမမြမာပလာဇာစတဲ့ဈေးကြီးတွေအားလုံးကိုပိတ်ထားရတာဖြစ်ပြီးတော့ဈေးရုံတစ်ခုစီမှာစိုင်ကန်းပေါင်း3000ကျော်လောက်နဲ့ဈေးသူဈေးသားပေါင်း8000ကျော်လောက်အထိရှိပါတယ်ဈေးကြီးတွေကိုကာလကြာပိတ်ထားရတဲ့နောက်မှာဈေးသည်တွေကမိမိတို့ပစ္စည်းတွေကိုအွန်လိုင်းမှာရောင်းချမှုတွေလုပ်တာဝယ်နေကြဖောက်သည်တွေကိုဖုန်းနဲ့ချိတ်ဆက်ရောင်းနေပေမဲ့ရောင်းအားကတော့ထက်ဝက်လောက်အထိကျဆင်းသွားတော့မယ်လို့ဆိုပါတယ်အာကျွန်တော်တို့ဟိုကပထမကိုဗစ်ပြီးတော့ဒုတိယကိုဗစ်ပိတ်တယ်အဲ့ဒီနောက်ပိုင်းရောင်းအားကျတယ်ဆိုရင်ဘယ်လောက်ကျမလဲဆိုရင်80ရာခိုင်နှုန်းလောက်ရောင်းအားကျတယ်အဲခါတိုင်း100ရောင်းရတဲ့ဟာအခု20လောက်ပဲရောင်းရတော့ဗောနော်ဒ
ဒါကျွန်တော်တို့ကိုဗစ်ဒုတိယလိုင်းစဖြစ်ဖြစ်ချင်းမှာအလိုဖြစ်ပါတယ်အဲဖြစ်ပြီးတော့မှကျွန်တော်တို့နည်းနည်းလေးအချိန်ရလာတဲ့အချိန်မှာရောင်းဝယ်လေးတွေအွန်လိုင်းတွေဘာတွေညာတွေနဲ့အဲ့လိုမျိုးဖြစ်လာတဲ့အချိန်မှာနည်းနည်းပြန်ရောင်းရတယ်အဲ့တော့နည်းနည်းပြန်တော့တက်လာတာပေါ့နော်အဲ့ဒီမှာ20လောက်ပြန်တက်တယ်ဆို40လောက်ရောင်းရတယ်ဆိုတော့အခုလက်ရှိအခြေအနေကပြောရလို့ရှိရင်တော့ရောင်းရတော့အာတဝက်လောက်တော့လက်ရှိအခြေအနေမှာတဝက်လောက်တော့ကျနေသေးတယ်ပေါ့နော်ကျနေသေးတယ်ဟိုပြန်ကောင်းလာဖို့တော့တိတ်မမျောလဲမအောင်ဈေးကျိုးမှာပဲဆိုင်ကန်းဖွင့်ပြီးရောင်းဝယ်လုပ်ကြတဲ့ဈေးကျိုးသူဈေးကျိုးသားတွေကတော့မိမိတို့ရဲ့ဝယ်သူနဲ့အဆက်အသွယ်ပြတ်တဲ့အထိဖြစ်နေတာတွေလည်းရှိတယ်လို့သိရပါတယ်ဈေးကြိုကိုပိတ်ထားရတဲ့အချိန်မှာကုန်တယ်တွေရဲ့စီးပွားရေးထိခိုက်မှုတွေများပြားလာသလိုကုန်တယ်တွေစီမှာအလုပ်လုပ်ကြတဲ့ဝန်ထမ်းတွေရဲ့အလုပ်ကံအခွင့်အလမ်းဆုံးရှုံးမှုအလုပ်ရှင်ကအလုပ်မလုပ်ရလို့လစာလျှော့ထားရမှုတွေလည်းရှိနေတယ်လို့ဆိုပါတယ်အာဆိုပါတယ်အာသူတို့တွေကဒုက္ခရောက်တယ်ပေါ့အာကျွန်တော်တို့တွေအခုဟိုဈေးဖွင့်ခြင်းနဲ့အလုပ်တွေပြန်လုပ်ခြင်းနဲ့ဆိုတာလေဟိုကိုအတွက်ကိုမပါဘူးလို့မပြောပါဘူးပါပါတယ်ကျွန်တော်တို့အတွက်တည်းလည်းပါတယ်ကျွန်တော်တို့အဲကိုအတွက်လည်းပါတယ်ကိုရဲ့ brand အတွက်လည်းပါတယ်ဒါပေမဲ့ကျွန်တော်တို့ပို့ပြီးတော့ဖွင့်စီခြင်းတဲ့အကြောင်းအရဒီဝန်တန်းတွေပေါ့နော်ဒီဝန်တန်းတွေကိုကျွန်တော်တို့အလုပ်တွေဆက်လုပ်စီခြင်းနဲ့သူတို့တွေကိုလည်းအဲသူတို့ပုံမှန်ငွေရတဲ့လာစာအတိုင်းကိုပဲကျွန်တော်တို့ပေးခြင်းနဲ့သူတို့တွေလည်းရမ်းခက်ခဲပါတယ်ဟိုခက်ခဲပြီးဖြစ်ကြတယ်ဒါပေမဲ့လည်းအရင်တော့လာစားတော့ကျွန်တော်တို့မပေးနိုင်ဘူးကျွန်တော်တို့ short ပေးတယ်အဲ၃ဝန်ပုံ၃ပုံပေးတယ်အဲအဲ့ဒါတော့ဟိုဟို grade ABC ခွဲတော့ဗျာအဲခွဲပြီးအဲ့လိုမျိုးပေးထားတယ်ရှိတယ်ကျွန်တော်ရှီကနေပြီးတော့ဟိုနားလိုက်လို့ပေါ့နော်ဒီ covid ကြောင့်နားလိုက်တဲ့လူတော့ကျွန်တော်မရှိဘူးဒီဝန်ထမ်းတွေကတော့ဟိုတနာစရာကောင်းပါတယ်ဈေးကြိုကိုစီးပွားရေးလေပတ်မှုအရာဝန်ထမ်းတွေလုပ်သားတွေရဲ့အလုပ်ကံအခွင့်အလမ်းအရာတယ်လေဖွင့်လစ်စီခြင်းလို့ကိုဗစ် NA ကိုကာကွယ်ဖို့အတွက်လဲလူတိုင်းကနှာခေါင်းစည်းဝေးလက်ဆေးအကွာအဝေးကန့်သတ်ချက်ကိုလိုက်နာကြဖို့လိုတယ်လို့ဦးမိုးစောကပြောဆိုပါတယ်ဈေးကြိုရဲ့ဈေးရုံတွေဟာကက်လွန်းတာလူစီကားလေးရှိရာနေရာတွေဖြစ်တာကြောင့်ဈေးကိုဖွင့်စီခြင်းတော့လဲကိုဗစ်ကာကွယ်ရေးစည်းကမ်းချက်တွေကိုတိတိကျကျတင်းကျပ်ဖို့လိုအပ်တယ်လို့လဲဈေးကြိုမှာလက်ဖက်ဆိုင်ဖွင့်ထားသူကိုပြဖြိုးကပြောပါတယ်ဖွင့်စီခြင်းနဲ့ဖွင့်တဲ့အခါလေဈေးသူဈေးသားတွေရောတာဝန်ရှိတဲ့လူတွေရောစီးနဲ့ကဲနဲ့ဥပဒေအတိုင်းစောင့်ရရင်တော့အကောင်းဆုံးပေါ့အဲ့လိုလေကျွန်တော်တို့ဖွင့်စီခြင်းတော့ခါတိုင်းလို့ဖွင့်ဟေးဆိုဖွင့်လိုက်ပြီးလူတွေကလည်းတင့်ညင်းရအပ်ဆိုရင်ဒီယောဂာနဲ့ကျွန်တော်တို့ဘလို့မှအဆင်မပြေနိုင်ဘူးထိရောက်တဲ့ဥပဒေနဲ့အရေးယူဆောင်ရတာတွေလုပ်ရင်ပိုကောင်းတယ်ဈေးကြိုအတွင်းမှာဈေးရောက်နေသူတွေအနေနဲ့ဆိုင်ငန်းပိုင်ရှင်တွေရှိသလိုဆိုင်ငန်းများကိုငားရမ်းထားရသူတွေလည်းရှိပါတယ်။ဆိုင်ငန်းငားကတွေဟာလည်းကျပ်1000ခန့်မှ6သိန်းခန့်အထိအသီးသီးရှိနေကြပါတယ်။ဝန်ထမ်းအများအပြားရှိနေတဲ့ဆိုင်ပိုင်ရှင်တွေဟာမိမိတို့ဝန်ထမ်းတွေရဲ့စားဝတ်နေရေးအတွက်လည်းထောက်ပံ့ပေးနေရတယ်လို့သိရပါတယ်။ကိုဗစ်ရောဂါစတင်ဖြစ်ပွားချိန်ကစပြီး2021ဇန်နဝါရီ10ရက်နေ့အထိမန္တလေးတိုင်းအတွင်းမှာကိုဗစ်ရောဂါကူးစက်ခံရသူ1000ခွဲခန့်ရှိပြီး1600ကျော်ဆက်လက်ဆေးကုသမှုခံနေရဆဲဖြစ်တယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့အစည်းကသိရပါဗျာ။